Bhagavato Arahato Dhamma Sambuddhassa Namo Tassa Bhagavato Arahato Dhamma Sambuddhassa Namo Tassa Bhagavato Arahato Dhamma Sambuddhassa Dhammadam Buddha Matulam Tata Dhamma Kanodhamam Abhivadiya Bhatidam Abhidhamata Thingaham Namo Buddhaya Thitam Namo Buddhaya Thitam Namo Buddhaya Thitam อยัชชิเมนานาชิจากุนโตอนันนาสัจจาวะลาอนันนาตัตตวาโรปิยังคติญญิจาวาสิโตทาคติญญิจาวาสิสีเยคติญญิจาวาสินะโลสีวันญิจาจาวาสิ อริยนัยชิจากุนโตเทวจิมอนันนาสัจจาวะลาอเปปุงกาอนันนาตัตตวาโรปิยังคติญญิจาวาสิโทราคติญญิจาวาสิสีเยคติญญิจาวาสิ Nalo Siwa Ijanja Vazi Atayana Shija Gondo Tewontim Anana Sejawala Anana Najamadu Biya Kati Ninja Vazi Toda Kati Ninja Vazi Siya Kati Ninja Vazi Nalo Siwa Ijanja Vazi Yani Abhidhamma Dhidana Rogu Nayuti Chaja Gondo Tamami Sui Abhaundu Ni Inemi Iri Tadri Shija Gondo Mie Apogu Abhaundu Dile Viyan Kati Ninja Vazi Toda Kati Ninja Vazi Siye Kati Ninja Vazi Nalo Siwa Ijanja Vazi Dadu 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 Okay, ba? ဟုတ်လဲတင်နန်းတွင်တယောက်တင်ယူနေကြတော့ဓမ္မမိတ်ဆွေများအားလုံးမင်္ဂလာပါရှင်ကျမကတော့ဝိလာယနာတင်နန်းကျေလက်ထောက်ဆရာမှာဗိဓမ္မတရာဒေါနီညောင်ဖြစ်ပါတယ်ရှင်ကျမတင် जा ပေးရမယ့်အပိုင်းကတော့စေတသိက်ပိုင်းဖြစ်ပါတယ်ရှင်စေတသိက်ပိုင်းကိုဓမ္မမိတ်ဆွေများပြီးခဲ့တဲ့အပတ်ကလည်းတင် जा ရွှေ့ပါတယ်အဲတင် जा ပြီးသားဖြစ်တဲ့စေတသိက်တွေကိုစေတသိက်ပိုင်းကိုကျမတို့ပြန်လည်ပြီးတော့ဆွေးနွေးကြပါမယ်ရှင် เสตติกะဆိုတာเสตติกะဆိုရယ်ပါဠိစကားလုံးကလာရတဲ့ကြောင့်မလို့ဓမ္မမိတ်ဆွေများเสตติกะကိုပေါင်းတဲ့အခါမှာတိတ်ကိုတလုံးတင်ကာကြီးတတ်နဲ့တိတ်ရပါမယ်တောင်းဝန်တတ်နဲ့တိတ်လို့မရပါဘူးဘာဖြစ်လို့လဲဆိုရင်သူ့ရဲ့မူရင်းပါဠိစကားလုံးဒီเสตติกะဆိုရယ်ဆက်လုံးကလာတာဖြစ်တဲ့ကြောင့်လို့ဓမ္မမိတ်ဆွေများเสตติกะဆိုပါနဲ့တိတ်ရပါမယ် ကာကြီးတက်နဲ့တိတ်ပါမယ်နော်ဓမ္မမင်းဆရာအဲ့ဒါကိုထပ်ပြီးတော့ဓမ္မမင်းဆရာကိုတတိပေးခြင်းဖြစ်ပါတယ်ရှင်ဆက်လက်ပြီးတော့ဓမ္မမင်းဆရာကျွန်တော်တို့အဘိဓမ္မာပရမထတရားဘယ်နှပါးရှိပါလဲရှင်၄ပါးဟုတ်ကဲ့ပရမထတရား၄ပါးဆိုပါပါလဲရှင်စေစေတသိက်ယုတ်၄ပါးဟုတ်ပါတယ်ရှင်စေစေတသိက်ယုတ်၄ပါးဆိုတော့ပရမထတရား၄ပါးမှာနောက်ထပ်ပညာဆိုရယ် တရားလေးတစ်ခုပေါင်းလိုက်မယ်ဆိုရင်ဗိဓမ္မထတရား၅ပါးဖြစ်သွားပါမယ်ရှင်အဲ့ဒီမှာနံပါတ်၁ကပါပါလေစေစေပိုင်းကဓမ္မမင်းဆရာတင် जा ရေးဖြစ်ပါတယ်เนาะအခုစေတသိက်ပိုင်းဖြစ်ပါတယ်စေတသိက်ပိုင်းကဓမ္မမင်းဆရာဆက်လက်ပြီးတော့လေ့လာတင် जा မှာဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါ
say the day so dima, say nine me to it, say go chelado, the board de yata, the one simia, or matatiama, we do matatiama, tibia, pet yalipare, and he being said the day so raga, the man, ne, chatati yavame, eco fara sado, lekana, libani, pizumi, say nine shin le pichato, dupinata, mazen napado, doma, the board yalu, not at the chicko, the one simia, tita will do a parishin, that's why it's one of the abuzoame. Say nine, me to it, say go, chenedo, the bodia. The manica, e compara sato, lekana, libani, pizumi, say nine shin, le pichato, dupinata, mazet napado, the ma, the bodia. Arabuzo in Jamar Lubuzomino, no? Now, say the day so dima, the matica babale, say nine, me to it, say go, chenedo, the bodia. Obavishin, the manin, capabale. Manica, a good para sato, lekana, libani, pizumi, Saint Nishin, liepsiato, dupinata, mazet napato, dama, the bodia, Yavanio, the Ramasimia. Now the colleague was Ojibame, said that they saw dima, Saint Nine Midue, Saint Go Cheledo, the bodia. Manica Babale, a good para sato, lekana, libani, pizumi. Say nation lepsiato, dupinata, mazet napado, dama, the bodia. Yavam, no, one thing, you know. That's a wish in the medic lu tomorrow, then be your sunnijiamo, no? The medic of valley, say night me to it, or say the deity valley, say go me pit, say go me pit, yes, sorry, say the day sura, say machine, my pit booms are wrong, so I think everybody, no? Not a cataro, say night me to it, me out, devi, chaler. စက်ကချဲနေတာဘလို့ချဲလဲလဲဆိုရင်စေတသိက်တွေကစေတသိက်တွေရစေတသိက်ဒီဘယ်နှပါရှိလဲဆိုတော့50နှပါရှိเนาะအဲ့ဒီ50နှပါစေတသိက်တွေကမကောင်းတဲ့စေတသိက်တွေဒီเนาะစိတ်နဲ့တွားပြီးတော့စိတ်ဆိုတာကကြတော့ဘာပါလဲရှင်စိတ်ဆိုဒီမှာအာယုံကိုတိတက်ပြီးတော့ရအောင်ယူတဲ့သဘောတရားလေးတစ်ခုပဲရှိတယ်ဘာဖြစ်မလဲစေတသိက်ကမကောင်းတဲ့စေတသိက်တွေက ตั้วပြီးတော့စိတ်နဲ့ตั้วပြီးတော့တွဲလိုက်မိမယ်ဆိုလို့ရှင်ဘာစိတ်တွေဖြစ်မလဲဆိုလို့ရှင်မကောင်းတဲ့စိတ်တွေဖြစ်ပါမယ်အာဟုတုစိတ်တွေမလင်းပါတဲ့စိတ်တွေဖြစ်မယ်เนาะနောက်တစ်ခါကျတော့အဲ့ဒီစိတ်တသိက်တွေကစိတ်နဲ့ตั้วပြီးရှင်တွဲလိုက်မယ်ဆိုလို့ရှင်ဘာစိတ်တွေဖြစ်မလဲဆိုရင်ကောင်းတဲ့စိတ်တင့်တယ်ကောင်းမွန်တဲ့စိတ်တွေဖြစ်ပါမယ်အဲ့ဒါဒီဘာကြောင့်လဲစိတ်သ
about Yava, you get back at Joe, not once you have Yami Nubiraba, the Manica Ravale, the Manica. A good para sato, Lekana, Livani, Piso, Yuiso, Rod, Mamisimia, teacher go to Yapi, said the deity, say name me there, sicko, chiller, the bodya, a pin, said the dema. Lekana Banabashiame, Livani, Piso, and Tamadani Valle, said the deal of Koluyava made. Dazo Shin, Tamarua, Ibabi, said the dema, Lekana Banabashi Valle, Liva. Liva, so Ravari is Maru Manchibano. Leva to white Mapiorano, Eco Pada, Sato, Lekana, Leva, Lupeta, Lekana, Leva, Tomaru, Jibame, said the day Lekana, Leva, Sura, Eco Pada, Saini at two chitchin, Eka, Niora, Saini at two chochin, Eka, Wutuga, Saini, Mia, Dujin, Eka, Lambana, Saini, Ayo, Dujin, Sobio, Lekana, Levan, and Pizuame, Daliud. ဒီကနေ့ဘာကလည်းပူဇော်ပြီနော်အဲနောက်ထပ်တော့မမ်မီဆွေများအတူချက်ပေးပါမယ်သူရဲ့အတူကလေးကဘာပါလဲဖြင်းချုံမီအားဒါလေနောက်တစ်ခါပူဇော်ရမယ်ရှင်ဖြင်းချုံမီအားမမ်မီဆွေများလို့ပူဇော်ရှိပါမယ်ရှင်လက္ခဏာလေးပါးရဲ့အတူချုပ်ကဖြင်းချုံမီအားဖြစ်စွာပါလေစိတ်နဲ့အတူဖြစ်တယ်နော်စိတ်နဲ့အတူဖြစ်တာကျွန်တော်တို့ဘာလို့ခေါ်လဲဥပါဒနော်ဥပါဒသူ့ကို เอกาสวาอตุองค์ปาราสวาผิดตาเออเราจมารัวนักขุตัวแล้วมั้ยဆိုရင်เอกุปาดาစိတ်เนี่ยอตุผิดခြင်းအဲ့ဒါဖြစ်ဖြစ်ပြီးတော့ဘာလာပါလဲရှင်ချုပ်ချုပ်ဆိုတာစိတ်เนี่ยဘာဖြစ်လဲအတူချုပ်တယ်ချုပ်တာကိုကျွန်တော်တို့ဘာလို့ပူဆိုလဲနိရောဓအဲ့တော့ကျွန်တော်တို့ပူဆိုကြည့်ပါမယ်စိတ်เนี่ยအတူချုပ်ခြင်းကိုเอกานิရောဓလို့ပူဆိုပါမယ်ဒါဆိုလို့ရှင် စိတ်နဲ့အတူဖြစ်ပြီးတော့စိတ်ကိုချက်လဲတဲ့ဘောတရားကိုဘာလို့ခေါ်ပါလဲရှင်အဲ့တော့ဘာလို့ခေါ်လဲစေတသိက်လို့ခေါ်ပါတယ်เนาะဒါ
ဒါဆိုရင်ကျမတို့မေကွန်းကိုပြန်မိပါမယ်စိတ်နဲ့အတူဖြစ်ပြီးစိတ်ကိုချေလဲသောဘောတရားကိုဘာလို့ခေါ်ပါသလဲစေတသိက်လို့ခေါ်ပါတယ်ဒါဆိုရင်အဲ့ဒါလေးကိုကျမတို့ကစာသားအနေနဲ့ပို့ကြမယ်နဲ့စိတ်နဲ့အတူဖြစ်၍စိတ်ကိုချေလဲသောဘောတရားကိုစေတသိက်ဟုခေါ်ပါတယ်ရပါမယ်တော့တော်မရှိနော်နောက်တစ်ခုကကြတော့နောက်မေကွန်းလေးတစ်ခုမေပြပါစေရှင်နောက်မေကွန်းလေးတစ်ခုကကြတော့ စေတသိက်၌အင်္ဂါဘဏ္ဍပါရှိသည်နိအဲ့တော့ဘာမှမရှိဘူးလို့ဖြစ်ပါမယ်စေတသိက်၌အင်္ဂါ၄ပါးရှိပါတယ်မှန်ပါတယ်၎င်းတို့ဖော်ပြပါဆိုဖြစ်လို့ရမှာရှင်အဲ့၄ပါးကိုကုသိုလ်ရမယ်ဒါဆိုအတူကုသိုလ်ရမယ်၎င်းတို့မှာဧကုပါဒစိတ်နဲ့အတူဖြစ်ခြင်းနံပါတ်၄ကဧကဝတ္ထုကစိတ်နဲ့မြာတူခြင်းနံပါတ်၄က เอกลัมปนะสิ้นเนอายุตูจินุဖြစ်ပါတယ်ဆိုရပြီเนาะနောက်ပြီးတော့ခါကျတော့စိတ်เนอတူရှင်ပြီးတော့ဖြစ်တဲ့စေတသိက်အရေအတွက်မြင်များရှိသနည်းလို့မေးရင်ဘယ်နှပါလို့တော်မရှိနေတာဖြစ်ပါမယ်58ပါမှန်ပါတယ်ရှင်ဒါဆိုရင်တော်မရှိနေတာဒီစေတသိက်မျိုးနဲ့ပတ်သက်လို့၄စရာမျိုးကိုရတာပါပဲနောက်ပြီးဆုံးသူပါဘေးမလဲဆိုရင်စေတသိက်ဆိုဒီမှာဘယ်နည်းဒါမှမဟုတ်လို့ရှင်စေတသိက်မျိုးဘုံကိုဖော်ပြပါဆို
ပြန်ပါပြန်ကောင်းမယ်စေတသိက်မိဖို့မှာဆိုပြီးတော့စိတ်နိုင်ရှင်ရဲ့ဖြစ်ကြတော့ဒီပညာသာ 세တသိက်ဆိုဒီမှာအဘယ်နည်းကျွန်မမျိုးလုံးမေးပါပြီအဖြေကစေတသိက်ဆိုဒီမှာဆိုပြီးတော့ဆက်ဖြေပါမယ်စိတ်နိုင်မိတွေစိတ်ကိုချေလဲတော့သဘောတရားအေကုတ်ပါရစတော့လက္ခဏာ 6ကနောက်ဓမ္မမစ်စမြာစေတသိက်လက္ခဏာ 4ပါလက္ခဏာ 4ပါလဲဓမ္မမစ်စမြာတိထားရေးဖြစ်ပါတယ်သူရဲ့အတူပါကပါလဲဖြင်းချုံမီအာเนาะဘာလဲလဲရှင်ဖြင်းချုံမီအာဖြစ်ဆိုတာပါလဲစိတ်နဲ့အတူဖြစ်ခြင်းတဲ့ကဲစိတ်နဲ့အတူဖြစ်ခြင်းစိတ်အတူဘယ်လိုဖြစ်ပါသလဲစိတ်နဲ့အတူဖြစ်ခြင်းเนาะအတူဖြစ်ခြင်းအေကုတ်ပါရာစိတ်နဲ့အတူဖြစ်ခြင်းအဲ့တော့ ဖြစ်တယ်ဆိုတာပါရှိရတရားမဟုတ်ပါဘူးအရှိတရားမို့အဖြစ်တရားပါအဲ့တော့စိတ်ဖြစ်ဖို့အတွက်ဘာလို့အတည်းဆိုရင်ဓွာရကျွန်တော်တို့ရှိမှာရှိတဲ့ဓွာရ၆ပါးနဲ့အာယုံကျွန်တော်တို့အပြင်မှာပြုစရာအာယုံ၆ပါးအဲ့ဒါနဲ့ပေါင်းစုံလိုက်တဲ့အခါမှာစိတ်ကလေးဖြစ်ပေါ်လာပါတယ်ဒါဆိုလို့ရှိရင်ဓွာရ၆ပါးကိုကျွန်တော်တို့ပူဇော်ကြည့်ပါမယ်ဓွာရ၆ပါးစုံစည်းမှာစကုဓွာရသောတဓွာရဂန္
ပြောလာပါတယ်ဥပမာဖြင့်သွားမယ်ဆိုရင်ကြည့်ပါမယ်ရှင်ဒီမှာเนาะပြီးခဲ့တဲ့ပတ်ကလေးတော်မှဆင်များကြည့်ပါမယ်ရှင်ဒီမှာเนาะပြီးခဲ့တဲ့ပတ်ကလေးတော်မှဆင်များတိတ်ထားပြီးဖြစ်ပါတယ်ထပ်ပြီးတော့ရှင်းပြပေးပါမယ်ရှင်စကုဒွါလို့ခေါ်မျက်စိလေးလို့ခေါ်တဲ့စကုဒွါကနေရူပါယုတ်เนาะဘာအစင်းနဲ့တိုက်လိုက်တဲ့အခါမှာဘာဖြစ်တယ်လဲဆိုရင်စကုဝိညာဉ်မြင်သိစိတ်ဆိုတာဖြစ်
ှင်ဖာဝေတင်စေเอซีมนะสุเรสิตะเตคุณะปาဖြစ်ပါတယ်ကျွန်တော်တို့အရှိပူဇော်မယ်ဆိုရင်ဖဆိုတာဖတ်တာเนาะဝေဆိုတာဝေဒနာတင်ဆိုတာတင်ညာစေဆိုတာစေတနာเอဆိုတာเอกက္ကရာဇီဆိုတာဇီဝိတင်တွေမနာဆိုတာမနတိကာရတို့ဖြစ်ပါတယ်အဲ့တော့ဓမ္မမစီများစိတ်နုအတူဖြစ်ချင်းကြပြီเนาะစိတ်ဖြစ်တယ်ဆိုတာကဒေါရနဲ့သက်ဆိုင်ရာဒေါရနဲ့သက်ဆိုင်ရာအာရုံတွေ့လိုက်တဲ့အခါမှာစိတ်ကလေးဖြစ်ပေါ်လာတယ်။အဲ့ဒီစိတ်ကလေးဖြစ်ပေါ်လာခြင်းနဲ့အတူစေတသိက်ကလည်းအတူဖြစ်ပါတယ်။
Say people must see the day people's own hobau, a do shame you, a do do wap chitawa, a do wap shame you up to the city up on a palace or cornaba, bambuzo amishi, pata, widana, tenya, sedana, egegada, siwitindri, manetika rasore, say the day on a bar, do not do shame in chibari, no? အဲ့တော့ကကြတော့ဘာမစီမြာစိတ်တူမိဒီမှာဒူရီယာတတန်းကုန်လို့ရှိရင်သူတရားတလို့ပဲစိတ်တရားတဲ့သူတတန်းပြီလို့ရှိရင်ချုပ်ပေးရပါတယ်အဲ့လိုစိတ်ကချုပ်တဲ့အခါမှာစိတ်တတိတ်ကလည်းသူနဲ့အတူနိုင်ပြီးတော့ချုပ်ပါတယ်အဲ့ဒါကိုဘာလို့ခေါ်လဲဆိုရင်ဧကနိယောရာစိတ်နဲ့အတူချုပ်ခြင်းတဲ့ဖြစ်တုံးကလည်းအတူဖြစ်တယ်ချုပ်တော့လည်းအတူချုပ်ပါတယ်ချုပ်တဲ့အခါမှာလည်းစိတ်နဲ့အတူတူချုပ်
းတယ်เนาะမိယာတူမယ်ဆိုတာစိတ်ကလေးဖြစ်ဖို့ရန်အတွက်ဒွါးနဲ့အာယုံတက်ဆိုင်မှတိုင်းစိတ်ကလေးဖြစ်ပါတယ်အဲ့လိုဖြစ်လာတဲ့အခါမှာဒီဖြစ်လာတဲ့စိတ်ကလေးဒီတဲ့ဘာလို့ပြီးလဲဆိုရင်စကုဒွါးလို့ခေါ်တယ်စကုလေးမျက်လုံးလေးကိုပြီးပြီးတော့မှဖြစ်ပါတယ်အဲ့ဒါကိုမိအဲ့ဒါလို့ပြီးပြီးတော့ဖြစ်တာပြီးပြီးတော့မှဖြစ်တယ်ပြီးတော့မှဖြစ်တယ်ဆိုတာစကုကမျက်လုံးကစကုเนาะမိတာကဝတ္ထုအဲ့တော့စကုဝတ္ထုကိုမိပြီးတော့မှဖြစ်ပါတယ်ဘယ်သူကဖြစ်တာလဲဆိုရင်စကုဝิญဉ္စိတ်ကလေးအဲ့တော့စကုဝิญဉ္စိတ်ကလေးဒီစကုဓွားလို့ခေါ်ရဲစကုဝတ္ထုကိုမိပြီးတော့မှဖြစ်ပါတယ်အဲ့ဒါကိုဘာဖြစ်လဲအဲ့ဒါလို့ဖြစ်တဲ့အခါမှာအဲ့ဒါလို့မိတဲ့အခါမှာစကုဝิญဉ္စိတ်လေးဝิญဉ္စိတ်ကလေးဒီစကုဓွားလို့ခေါ်ရဲစကုဝတ္ထုကိုမိတဲ့အခါမှာသူနဲ့အတူသူကလိုက်ပြီးတော့မိတယ်လဲဆိုရင်ရှင်သူနဲ့အတူရှင်နဲ့စေတသိက်ခုနှစ်ပါးကလည်းအတူလိုက်ပြီးတော့မိပါတယ်အဲ့ဒါကိုဘာလို့ခေါ်လဲမိယာတူခြင်းเนาะအဲ့ဒါအဲ့တော့ကျမတို့ကမိယာကိုဝတ္ထုလို့ခေါ်တယ်အဲဒါကြောင့်မလို့မိယာတူခြင်းတူတာဧကအဲ့တော့အတူမိပြော့ဖြစ်တာဆိုရင်မိယာတူခြင်းကိုဧကဝတ္ထုကလို့ပူဇော်ပါတယ်နောက်တစ်ခုကကြတော့အာယုံတူခြင်းဟုတ်ကဲ့ပါဒေါင်းစင်များတည်တဲ့အတိုင်းစိတ်ဆိုတာအာယုံရအောင်ယူပြီးတော့တည်တတ်တဲ့သဘောတရားဖြစ်ပါတယ်ဒါကြောင့်ဖြစ်တဲ့ကြောင့်မလို့သကုဝิญဉ္စိတ်မြင်သိစိတ်ကလေးဒီသူအာယုံယူဘယ်အာယုံယူလဲရူပာယုံဆိုတဲ့အဆင့်ကိုအာယုံဖြူပါတယ်အာယုံဖြူပြီးတော့မှသကုဝิญဉ္စိတ်ဆိုတာဖြစ်ပါတယ်အဲ့တော့သူအာယုံယူလို့ရှင်သူနဲ့အတူဖြစ်တဲ့စေတသိက်ကလည်းလိုက်ပြောအာယုံယူပါမယ်သူယူတဲ့အာယုံကိုလိုက်ပြောယူပါမယ်တဲ့အဲ့တော့သူနဲ့အတူယူတဲ့စိတ်သကုဝิญဉ္စိတ်ယူတဲ့အာယုံကိုလိုက်ပြောယူတဲ့စေတသိက်ကတော့ဘယ်နှပါးလဲခုနှစ်ပါးပါဘာရင်လဲဆိုရင်ဖတ္တာဝေဒနာတင်ညာစေတနာဧကဂတာဇီဝတင်တွေမနတိကာရဆိုတဲ့စေတသိက်ကလေးဖြစ်ပါတယ်သူတို့ဒီစိတ်ပြတိုင်းလိုက်ပြီးတော့အများအမ်းဖြစ်တဲ့ကြောင့်သူတို့ဘာလို့လဲခေါ်တယ်ကျဆိုရင်တာဘာစိတ်တာတာနာစေတသိက်လို့လဲခေါ်ပါတယ်တာဘာဆိုတာအလုံးစုံတော့စိတ်တာဆိုတာစိတ်တို့နဲ့တာရဏရှင်ကြီးဖြစ်တဲ့စေတသိက်အဲ့တော့စိတ်အားလုံးနဲ့ရှင်ကြီးဖြစ်တယ်ဆိုတော့စိတ်အားလုံးတပေါင်းစင်များတည်တဲ့အတိုင်းပါပဲစိတ်ပိုင်းမှာတင်ခဲ့ပြီးပါပြီစိတ်အားလုံးဆိုရင်အကျင်းဘလောက်လဲ89ပါအတဲ122ပါလုံးနဲ့ရှင်ပါတယ်။ဘာလဲဘယ်စိတ်တည်းလဲဆိုရင်တဘာစိတ်တာနာစိတ်တည်းလို့ခေါ်တယ်ဒီစိတ်တည်းခုနှစ်ပါးပါပဲ။သူဒီစိတ်ဖြစ်တိုင်းအမြဲတမ်းရှင်ပါတယ်။ဒါတော့တဘာမျိုးစင်များစိတ်ဖြစ်တဲ့အခါမှာအတူလိုက်ပြီးဖြစ်တာကိုစိတ်နဲ့အတူဖြစ်ခြင်းအေကုတ်ပါရစိတ်ထုတ်တဲ့အခါမှာသူလိုက်ပြီးချုပ်တာကိုအေကာနိရောဓာစိတ်မိတဲ့စကုဝတ္ထုကိုစကုဝิญဉ္စိတ်စကုဝิญဉ္စိတ်လို့ခေါ်တဲ့မြင့်တိစိတ်ကလေးမိရဲစကုဓွားလို့ခေါ်တဲ့စကုဝတ္ထုကိုမိလို့ရှိရင်ဒီစေတသိက်ကလေးကလိုက်ပြီးတော့မိပါရဲအဲ့ဒါကိုမိယာတူခြင်းဧကဝတ္ထုကလို့ခေါ်ပါရဲနောက်တစ်ခုကကြတော့နောက်ဆုံးတစ်ခုကတော့ဗာလေအာယုန်တူခြင်းအာယုန်တူခြင်းဆိုတာစကုဝิญဉ္စိတ်ကလေးဖြစ်ဖို့အတွက်သူဒီရူပယုံကိုအာယုန်ပြုရပါတယ်အဲ့တော့သူဒီစကုဝิญဉ္စိတ်မြင့်တိစိတ်လေးပြုတဲ့အာယုံကိုပဲသူနဲ့ရှင်နဲ့စေတသိက်ခုနှစ်ပါးလိုက်ပြောအာယုံပြုတယ်အဲ့ဒါကိုအာယုံတူခြင်းဧကလမနာလို့ခေါ်ပါတယ်ဒါဒီစေတသိက်လက္ခဏာ၄ပါးဖြစ်ပါတယ်ရှင်အဲ့တော့ဒါကြောင့်မလို့ဓမ္မမစီများစေတသိက်ဆိုတာစိတ်ဖြစ်ရင်လိုက်ဖြစ်မယ်စိတ်ချုပ်ရင်လိုက်ချုပ်မယ်စိတ်မိရင်လိုက်ပြီးတော့မိမယ်စိတ်အာယုံပြုတာကိုလိုက်ပြီးတော့အာယုံပြုတယ်အဲ့ဒီ၄ပါးကဘာလို့ခေါ်လဲစေတသိက်လက္ခဏာ၄ပါးလို့ခေါ်ပါတယ်ဘာမစီများရပါပြီเนาะဒါဆိုရင်လက္ခဏာ၄ပါးလည်းရပါပြီเนาะ
ပတ်သက်ပြီးတော့မယ်လက္ခဏာဆိုအမှတ်အသားပါဓမ္မရှင်များကိုမေးဖို့မေးခွန်းမေးတဲ့အခါမှာစေတသိက်ရဲ့အမှတ်အသားမျိုးပေါ်ပြပါဆိုအမှတ်အသားဆိုတာလက္ခဏာပါပဲเนาะလက္ခဏာဆိုအမှတ်အသားဓမ္မရှင်များလက္ခဏာလို့ဓာတ်ရိုက်မပေးဘဲနဲ့စေတသိက်ဖြစ်ကြောင်းအမှတ်အသားမျိုးဘယ်နှပါးရှိတည်း၎င်းတို့ပေါ်ပြပါဆိုဓမ္မရှင်များဘယ်လိုဖြစ်မလဲစေတသိက်ဖြစ်ကြောင်းအမှတ်အသား၄ပါးရှိပါသည်၎င်းတို့မှာဆိုဒီ၄ပါးကိုဖြည့်ပေးရပါမယ်နောက်တစ်ခါကျတော့အစိတ်အပိုင်းစိတ်ပိုင်းဆိုတာကအင်္ဂါအစိတ်ပိုင်းလို့ခေါ်ပါတယ်။ဘာမှမရှိများကျွန်တော်တို့ကိုခန္ဓာမှာရှိတဲ့အင်္ဂါအစိတ်ပဲမျက်စိနားနှာခေါင်းရှာကိုယ်စိတ်နောက်တစ်ခါကျတော့ဒီခြေထောက်တို့လက်တို့ဟာဒါကျွန်တော်တို့ခန္ဓာကိုယ်အတွက်အရေးကြီးတဲ့အစိတ်ပိုင်းဖြစ်တယ်လို့နော်ဒီအထက်လေးချက်ကလည်းစိတ်တသိအတွက်အရေးကြီးတဲ့အစိတ်ပိုင်းဖြစ်ပါတယ်။အရေးကြီးတဲ့အစိတ်ပိုင်းကိုကျွန်တော်တို့ဘာလို့ခေါ်လဲအင်္ဂါ။ဒါကြောင့်မို့ဘာမှမရှိများအစိတ်အပိုင်းစိတ်တသိဖြစ်ကြောင်းအစိတ်အပိုင်းများကိုဖော်ပြပါဆိုဓမ္မမစီများကိုအင်္ဂါလို့မပြောရင်အစိတ်အပိုင်းကိုမေးလို့ရှိရင်လေးချက်ကိုပဲဖြေရမယ်အဲ့တော့ဓမ္မမစီများစိတ်တသိဖြစ်ကြောင်းအစိတ်အပိုင်းများ၄ခုရှိပါသည်၄ပါးရှိပါသည်၎င်းတို့မှာဆိုဒီ၄ခုကိုဖော်ပြပေးရပါမယ်နောက်တစ်ခါကျတော့ဓမ္မမစီများစိတ်တသိဆိုတာစိတ်နဲ့ရှင်တွဲဖြစ်တာကြောင့်မလို့ရှင်တွဲဖြစ်တာကိုဘာလို့ခေါ်လဲတန်ပယောကနော်အဲ့ဒါကြောင့်မလို့တန်ပယောကလက္ခဏာ၄ပါးကိုဖော်ပြပါဆိုရင်လေဒီ၄ပါးကိုဖော်ပြမှာဖြစ်ပါတယ်။နောက်တစ်ခုကစေတောယုတ်တလက္ခဏာเนาะစေတောယုတ်တလက္ခဏာဆိုတာစိတ်ညစ်ရှင်မြော့ဖြစ်တဲ့လက္ခဏာ၄ဘယ်နှပါးရှိမလဲ၄ပါး။အဲကြောင့်ဓမ္မမစ်ရှင်များလက္ခဏာလို့မေးရင်ဒါပဲဖြစ်မယ်။အင်္ဂါလို့မေးရင်ဒါပဲဖြစ်မယ်။လက္ခဏာလို့မပြောမနဲ့အမှန်သားလို့မေးရင်လည်းဒါကိုပဲဖြေရပါမယ်။နောက်တစ်ခါကျတော့အင်္ဂါလို့မပြောဘဲနဲ့အစိတ်အပိုင်းလို့မင်းရဲ့ဒါပဲဖြေရပါမယ်ဒီ၄ခုပါပဲနောက်တစ်ခါကျတော့တန်ပြောကအင်္ဂါလို့မင်းရဲ့ဒီ၄ခုပဲဖြေရမယ်နောက်တစ်ခုကစေတောယုတ်တလက္ခဏာလို့မင်းရဲ့ဒီလိုပဲဒီ၄ခုပဲဖြေရပါမယ်တော်မှဆိုရင်နော်ဒါဆိုလို့ရှိရင်လက္ခဏာ၄ပါးအင်္ဂါ၄ပါးတန်ပြောကလက္ခဏာ၄ပါးစေတောယုတ်တလက္ခဏာ၄ပါးအတူတူပါပဲရှင်ဒီ၄ခုကိုဖြေရပါမယ်နော်တခါတော့ပြန်ပူဇော်ရမယ်လက္ခဏာ၄ပါးသို့မဟုတ်အစိတ်အပိုင်းသို့မဟုတ်အင်္ဂါ၄ပါးသို့မဟုတ်တန်ပြောကလက္ခဏာ၄ပါးသို့မဟုတ်စေတောယုတ်တလက္ခဏာ၄ပါးဆိုဒီမှာเอกุปาฑาစိတ်နဲ့အတူဖြစ်ခြင်းเอกนิโยฑาစိတ်နဲ့အတူချုပ်ခြင်းเอกวุฑุกาစိတ်နဲ့မြာတူခြင်းเอกาลัมปนาစိတ်နဲ့အာယုံတူခြင်းတို့ဖြစ်ပါလိမ့်ဒါဆိုဓမ္မမစ္စရာဒီနှစ်ခုကိုကြည်ပါပြီเนาะကြည်ပြီဆိုလို့ရှိရင်နောက်တစ်ခုကကျွန်တော်တို့စိတ်တသိက်ကိုသင်တဲ့အခါမှာနံပါတ်1ကအဓိပ္ပာယ်ဒီဘက်သတ်မှတ်ချက်ဓမ္မမစ္စရာရပြီပြီเนาะဒီမှာနောက်တစ်ခုကလက္ခဏာ၄ပါးလည်းရပြီပါပြီနောက်တစ်ခုကအစုကိုသင်ပါမယ်ရှင်အစုစွာစေတသိက်မှာစေတသိက်အယူတပေါင်းဘယ်လောက်ရှိပါသလဲ52ပါ52ပါကိုအစုဖွဲ့လိုက်မယ်ဆိုလို့ရှိရင်ဘယ်နှစုရလဲဆိုရင်အဲ့ဒီအစုကိုကျမတို့ကအုပ်စုလို့လည်းရေးလို့ရတယ်အစုလို့လည်းခေါ်တယ်ယာတိလို့မင်းရင်လည်းအုပ်စုကိုမေးတာပါပဲယာတိလို့မင်းရင်တော့မဆိုရင်အုပ်စုကိုမေးတာပါပဲအဲ့တော့အုပ်စုလို့ခေါ်တယ်အစုလို့ခေါ်တယ်ယာတိလို့ခေါ်တယ်ယာတိဘယ်နှစ်ပါရှိလဲဆိုရင်ဒီစေတသိက်52နှစ်ပါးမှာအုပ်စုဘယ်နှစုရှိလဲ3စုပါ3စုပါနံပါတ်1ကပါလေအညာတမန်စေတသိက်73ပါနောက်တစ်ခုကအာဟုတုစေတသိက်74ပါနောက်တစ်ခုကတောပနာစေတသိက်25ပါဘောင်းစေတသိက်52ပါနောက်တစ်ခါခုဇော်ရမယ်ရှင်ဘောင်းမစ်ရှင်များစေတသိက်52ပါကိုအုပ်စုဖွဲ့မယ်အုပ်စုလို့မေးမေးမယ်မမေးရင်အစုလို့မေးမယ်မမေးရင်ယာတိလို့မေးမယ်မမေးရင်ယာတိလို့မေးမယ်အဲ့ဒီ၄ခုကအတူတူပါပဲရှင်เนาะတော်မစင်များမှတ်ထားပေးပါအုပ်စုတို့မို့အစုတို့မို့ယာတိတို့မို့ယာတိမေးရင်ဒီ၃ခုကိုဖြေရမှာပါရှင်အဲ့ဒီ၃ခုကဘာတွေပါလဲအညာတမန်စေတသိက်73ပါအာဟုတုစေတသိက်74ပါတောဘနာစေတသိက်25ပါဘောင်းစေတသိက်52ပါရပြီเนาะဓမ္မရှင်ရဒါဆိုရင်ကျွန်မပြပါမယ်ရှင်စေတသိက်52ပါကိုအုပ်စုဖွဲ့ပြပါဆိုလို့ရှိရင်အုပ်စုဘယ်နှစုရအောင်လဲ3စုဒါမှမဟုတ်လို့ရှိရင်စေတသိက်52ပါကိုယာတိအနေနဲ့ဖွဲ့ပြပါဆိုရင်လည်းအတူတူပဲယာတိလည်းအတူတူပဲအစုလည်းအတူတူပါပဲအဲ့ဒါဘယ်နှပါဘယ်နှခုရှိလဲဘယ်နှစုရှိလဲ3စု3စုကဘာတွေပါလဲနံပါတ်1ကဘာလဲအញ្ញံသမန်စေတသိက်73ပါနံပါတ်2ကအာဟုတုစေတသိက်14ပါနံပါတ်3ကတောပနာစေတသိက်25ပါဘောင်းစေတသိက်52ပါဖြစ်ပါတယ်ရပြီเนาะတော်မရှိများတစ်ခေါက်လေးပူဇော်ရမယ်စေတသိက်52ပါကိုဇာတိသို့မဟုတ်ဇာတိသို့မဟုတ်
အောက်စုတုံးကိုအစုဖွဲ့ပြပါဆိုရင်ဘယ်နှစုလဲ၃စုပါရပါလေနံပါတ်၁ကအညာတမန်းစေတသိက်၃ပါနံပါတ်၂ကအာဟုတုစေတသိက်၄ပါနံပါတ်၃ကတောပနာစေတသိက်၂၅ပါဘာစေတသိက်၅၂ပါရပြီနော်တမန်ရှင်ရေရပါပြီဆိုလို့ရှင်ကျမတို့ကတဇူချင်းကိုတစ်ခါပြန်ပြီးတော့ပူဇော်ပါမယ်ပထမအစုကပါလဲဆိုလို့ရှင်အညာတမန်းစေတသိက်၃ပါနော်အညာတမန်းစေတသိက်၃ပါမှာဘယ်နှစုနောက်ထပ်ထပ်ပြီးတော့ကျမတို့ဘယ်နှစုအစ
tarana sit to a kunarwan of Jobi Bab, no? Tava saw a lungs on the state does or state donate, tarana, shin to a view of Chitaro. Say ah, lunate, shin to a chitta sit the deep in a babale, kuna ba, kunarwan of Puzo, no? Narkuva valley, but gain sit the day tava, but gain sura, yo yo yum yum, yo yum yo shina, shinari. A yo yum yo shine, sit the gale solution, and a valley, chow bar. ဆိုတော့ဒီငါးဆက်နှစ်ပါးရဲ့သဘောတိပ္ပယ်မှာအညာတမန်စေတသိက်73ပါးเนาะအညာတမန်စေတသိက်ဆိုတာဘာလဲကြည့်ရမလဲတဘာတော်တရားတော်နဲ့သဘောတူရှင်နိုင်တော့စေတသိက်နှစ်ဖက်ရာစေတသိက်အဲ့ဒါကိုတော့မှမစင်များစာဥထေရကြည့်မယ်ဆိုရင်စာဥထေရစာမျက်နှာ 53 ပါးရှင်စာဥကြည့်ခြင်းနဲ့လူကစာဥ 53 ရှင်နေတော့စေတသိက်နှစ်ဖက်ရစေတသိက်နှစ်ဖက်ရစေတသိက်ဆိုတာဘာလဲဆိုရင်ကျမတို့စိတ်မှာစိတ်ကအလုံးပေါင်းဘယ်လောက်ရှိပါလဲရှင်အကျဉ်း ဒါဆိုရင်ဒီခုနှစ်ခုပြန်ပူဇော်ပါမယ်။သုံးခုသုံးခုကြက်မယ်နော်။အပေါ်ကသုံးခုကဖတ္တာဝေဒနာတင်ညာစေတနာဧကဂရာဇီဝိတိန်တွေမနတိကာရနော်။မှတ်မိပါလား။ဒါမှမဟုတ်ဆင်များနောက်တစ်ခါပူဇော်ပေးပါမယ်။သုံးခုသုံးခုကြက်မယ်နော်။အပေါ်ကသုံးခုကဖတ္တာဝေဒနာတင်ညာစေတနာဧကဂရာဇီဝိတိန်တွေမနတိကာရ။ဒါဆိုရင်ကျမတို့ဒုက္ခလေးပူဇော်ကြည့်ပါမယ်။တာဝစိတ္တတာနာစေတသိက်ခုနှစ်ပါးဆိုဒီမှာ
ရှင်နိုင်လေဆိုရင်စိတ်အားလုံးနဲ့ရှင်နိုင်လေတဲ့เนาะအဲ့ဒါတွေကဘာလဲဥဇော်ကြည့်ပါမယ်ဖတ်တာဝေဒနာတင်ညာစေတနာဧကဂရာဇီဝိတိန်တွေမနတိကာရမှတ်မိပါလားရှင်ဒါဆိုလို့ရှင်ကျမတို့သူရဲ့အဓိပ္ပာယ်လေးကြည့်ရအောင်เนาะဖတ်တာဖတ်တာဆိုတာအာယုံတွေ့ထိခြင်းတဘောတဲ့အာယုံတွေ့ထိတဲ့တဘောကဘာလို့ခေါ်လဲဖတ်တာလို့ခေါ်ပါတယ်ဓမ္မမစီမြာစာဦးရှိတဲ့ဓမ္မမစီမြာတွေ့ထိခ
ဒီမှာဖတ်တာဖတ်တာဆိုတာပါလေအာယုံကိုတွေ့ထိခြင်းတဘောအဲ့တော့အာယုံကိုတွေ့ထိရတဲ့ဘောဘာလို့ခေါ်လဲဖတ်တာတဲ့เนาะမှန်စင်ရအဲ့တော့အာယုံတွေ့ထိတာဘယ်အာယုံတွေ့ထိရလဲစိတ် อยู่ได้อายุตัวไล่ไปตรวจที่เราบาลูกก็เลยผัตตาอะแล้วผัตตาဆိုဒီမှာอายุကိုတွေ့ထိခြင်းတဘောဓမ္မမင်းစင်များဘယ်စလုံးလေးอ่ะผัตตาကိုကိုစားပြီးတော့ဆိုတွေ့ထိခြင်းအဲ့တော့ဓမ္မမင်းစင်များတွေ့ထိခြင်းဆိုရင်ဘာတိရမလဲผัตตาเนาะနောက်တစ်ခုကကြတော့เวทนาอายุนี่อยาตาကိုခံစားခြင်းเนี่ยเนาะအဲ့တော့อายุရဲ့อยาตาကိုခံစားရင်ဘာလဲเวทนา ဘသူယူတဲ့အာယုံလဲဆိုရင်စိတ်ယူတဲ့အာယုံရဲ့အရာတာကိုခံစားရင်ဝေဒနာစိတ်ယူတဲ့အာယုံကိုတွေ့ထိရင်ဖတ်တာစိတ်ယူတဲ့အာယုံကိုခံစားရင်ဗာလဲဝေဒနာနောက်တစ်ခုကဗာလဲတင်ညာတင်ညာဆိုတာအာယုံကိုမှတ်သားခြင်းမှတ်သားတဲ့ဆိုရင်တင်ညာเนาะဘသူယူတဲ့အာယုံလဲဆိုရင်စိတ်ယူတဲ့အာယုံကိုလိုက်ပြီးတော့မှတ်သားရင်ဗာလဲတင်ညာ ဘာမှမရှိမြားဒီသုံးခုပြောကြည့်ပါမယ်တွေ့ရခြင်းသဘောဆိုရင်ဗာလဲဖတ်တာအာယုံကိုတွေ့ထိခြင်းနောက်တစ်ခုကခံစားမယ်အာယုံရဲ့အရာတာကိုခံစားမယ်ဆိုလို့ရှိရင်ဗာလဲဝေဒနာအဲ့ဒီအာယုံကိုဘာသူယူရဲအာယုံနဲ့စိတ်ယူရဲအာယုံလိုက်ပြတ်ပြီးတော့ခံစားနေမယ်ဆိုရင်ဝေဒနာနောက်တစ်ခုကဗာလဲမှတ်သားတာเนาะမှတ်သားတာဘာသူယူရဲအာယုံနဲ့ဆိုရင်စိတ်ယူရဲအာယုံလိုက်ပြတ်ပြီးတော့မှတ်သားရင်တင
ဒီနေ့ကျွန်တော်တို့ကဘာလဲဆိုရင်စိတ်ယူရဲအာယုံလိုက်ပြီးတော့တွေ့ထင်ပြတာနောက်တစ်ခုကဘာလဲဝေဒနာဆိုတာဘာလဲခံစားတာဘယ်လိုခံစားရလဲဆိုလို့ရှိရင်စိတ်ယူရဲအာယုံလိုက်ပြီးတော့ခံစားနေရင်ဝေဒနာနောက်တစ်ခုကဘာလဲဆိုရင် မှတ်သားရင်တင်ညာဘယ်သူရလဲစိတ်ယူရဲအာယုံကိုမှတ်သားနေရင်တင်ညာအမိပြီနော်တော်ဆွေများဒါဆိုရင်အဲ့သုံးခုမေးကြည့်ပါမယ်အဲ့သုံးခုကဘာလဲဖတ်တာဝေဒနာတင်ညာနော်ဖတ်တာဆိုတာကဘာလဲတွေ့ထည့်ရတဲ့ဘောနော်အာယုံကိုတွေ့ထည့်ရတဲ့ဘောကိုဖတ်တာနောက်တစ်ခုကဘာလဲဝေဒနာဆိုတာခံစားတာအာယုံရဲ့အရာတာကိုခံစားရင်ဝေဒနာနောက်တစ်ခုကဘာလဲ မှတ်သားရင်တင်ညာဘာမှမပြီးတော့တော်ဆွေရအဲ့နောက်တစ်ခုကိုကြည့်ပါမယ်စေတနာစေတနာကိုကံလို့လဲခေါ်တယ်သင်္ခါရလို့လဲခေါ်တယ်မိမိကိုယ်တိုင်မိမိကိစ္စကိုဆောင်ရွက်ရင်မိမိနဲ့ရှင်ဘက်တရားတို့ကိုလည်းဆံရကိစ္စနဲ့ဆောင်ရွက်ရတိုက်တွန်းနှိုးဆော်ခြင်းတဘောတဲ့မိမိကိုယ်တိုင်မိမိကိစ္စကိုဆောင်ရွက်တယ်ဆိုတာဒီစေတနာဆိုတဲ့စေတသိက်ကလေးကသူ့လိုရမယ်စေတနာအလုပ်ကိုစေတနာကိစ္စကိုဆောင်
ဒီနေ့ကျွန်တော်တို့ကဒီနေ့ကျွန်တော်တို့ကခံစားခြင်း၊သင်ညာတို့ကမှတ်သားခြင်း၊စေတနာပါပါလေရှင်။တိုက်တွန်းနှိုးဆော်ခြင်း။အဲ့တော့မိမိကိုယ်နဲ့မိမိကိစ္စကိုဆောင်ရွက်တယ်ဆိုတာစေတနာသည်တိုက်တွန်းနှိုးခြင်း၊နှိုးဆော်ခြင်းကိစ္စကိုဆောင်ရွက်တယ်။အပြင်မိမိရဲ့ရှင်ဘက်တရားတို့ဆိုတာသူနဲ့ရှင်နာရီရပါလေ။ကျန်တဲ့စေတသိက်တွေပေါ့ရှင်။ဖတ်တာ၊ဝေဒနာ တင်ညာအေကကတာဇီဝတင်တွေမနေတိကာရဆိုတာသူနဲ့ရှင်နာရီရပါလေ။ကျန်တဲ့စေတသိက်တွေပေါ့ရှင်။ဖတ်တာ၊ဝေဒနာ၊တင်ညာအေကကတာဇီဝတင်တွေမနေတိကာရဆိုတာသူနဲ့ရှင်နာရီရပါလေ။ကျန်တဲ့စေတသိက်တွေနောက်တစ်ခါသူနဲ့ရှင်နဲ့စိတ်ရှိတယ်။စေတသိက်တွေဆိုတာသူကမနေသူ့ရွယ်မနေဘူးလေ။သူကစိတ်နဲ့လိုက်လိုက်ရှင်နေဖြစ်ကြောင်းသူနဲ့ရှင်နဲ့စိတ်နော်။သူနဲ့ရှင်နဲ့စိတ်နဲ့သူနဲ့ရှ
Yaga, Matajin Kisau, some yogurt, Sitana Lea, Titon be, no, Sitana Swa, Titon no sobe. Ege Gadaswa, I want to put him at T. Denjin, E. Jin, Adi Kisau, some yogurt, Ege Gadadi, Menuko, Menuva, Menuva, Lugale, Stick the old T. Den out, teaching on Luda Kisau, Menuva, Lusubio, Sitana, Titonavari, not Kuaja, Zivitin, Zivitin is Rababide, some shocked it all.
အဲ့တော့စောင့်ရှောက်တဲ့သဘောသူနဲ့ရှင်နဲ့စိတ်စိတ်တိတ်တိတ်ကိုစောင့်ရှောက်တဲ့အလုပ်ကိုလုပ်ပါဆိုပြီးတော့စေတနာနေပြီးဇီဝတည်မျိုးတိုက်တွန်းပေးပါတယ်နောက်တစ်ခုကမနက်တိတ်ကာရဆိုတာစိတ်မှာအာယုံပေါ်လောင်နှလုံးသွင်းခြင်းကိစ္စကိုစောင့်ရွက်ပြီးမိမိနေရှင်ဘက်တရားတို့ကိုလည်း ဆံရကိစ္စနိုင်ဆောင်ရွက်ကြရန်တိုက်တွန်းနှိုးဆော်ခြင်းတဘောရပြီနော်ဓမ္မရှင်များမိမိကိုယ်တိုင်မိမိကိစ္စကိုဆောင်ရွက်ပြီးမိမိနေရှင်ဘက်တရားတို့ကိုလည်းဆံရကိစ္စနိုင်ဆောင်ရွက်ကြရန်တိုက်တွန်းနှိုးဆော်ခြင်းတဘောရပြီနော်ဓမ္မရှင်များမိမိကိုယ်တိုင်မိမိကိစ္စကိုဆောင်ရွက်ပြီးမိမိနေရှင်ဘက်တရားတို့ကိုလည်းဆံရကိစ္စနိုင်ဆောင်ရွက်ကြရန်တိုက်တွန်းနှိုးဆော်ခြင်းတဘောရပြီနော်ဓမ္မရှင်
ဒုက္ခကုသိုလ်ကမေစေတနာဆိုတာမိမိကိုယ်တိုင်မိမိကိစ္စကိုဆောင်ရွက်၍မိမိညစ်ရှင်ဘက်တရားတို့ကိုလည်းဆံရကိစ္စနိုင်ဆောင်ရွက်ကြရန်တိုက်တွန်းလို့ဆိုခြင်းတဘောသူကိုယ်တိုင်သူကိစ္စကိုဆောင်ရွက်မယ်ကျန်တဲ့ရှင်ဘက်တရားတွေလည်းသူတို့ရဲ့ဆံရကိစ္စတွေဆောင်ရွက်ဖို့အတွက်တိုက်တွန်းလို့ဆိုတာပါလို့ခေါ်တယ်စေတနာအဲ့တော့စေတနာဆိုတာလှုပ်ဆောင်တာလှုပ်ဆောင်တာဖြစ်တဲ့ကြောင့
lâu để ác tu lâu cũng lâu để soi ai lâu chưa lâu đã cả tình khả ra lâu lâu để trong lâu càng nhiều tòa để soi ai sẽ thế nào về chúng ta vào lúc khó lệ càng lâu khó vào đấy nó ở sẽ thế nào soi sẽ thế này lâu thì cha nè mẹ tu lên nè mẹ biểu vào soi càng tình khả ra nó ở sẽ thế nào là em đã mà ý chí vào đấy câu này sẽ thế nào mà câu này sẽ nào cú đồ sẽ thế nào ác tu sẽ nào cú đồ sẽ thế nào nếu chú lâu lại mới xong, tình cảm liên hệ chú lâu mới xong, cảm nhận mới, ba cảm nhận toàn mới, cú đồ cảm nhận mới, à cú đồ sẽ từ nào liên hệ, tình cảm ra chú lâu lại mới xong, nhà mới, chỗ đấy, à cú đồ cảm chú nhà mà phải bảo đấy, đã cho mỗi sự từ nào, em đem lại gì vào đấy, rồi sự từ mà chúng ta được khởi đầu nó, cú đồ à, đi xây đi à luôn đi, tàu bên nào này, à tàu bên nào này, xin nhớ cho mỗi tuổi đi, cao nào này này xin mới, mà cao nào này này xin mà mới, rồi cao nào này xin cú đồ, mà cao nào này xin à cú đồ, nó, nào được qua chả rồi, cái cái đó, tâm mà đi, ai ở đâu khử đi này, đi đến chân, đi chân chân tập bỏ nó, rồi เอกกตาสออายุเนาะเอกกตาสออายุตะคู่เด้เอกกตาสออายุตะคู่เด้มาเวตีแดนเนี่ยตีจีเยตะบอบาลุขอเลยเอกกตาดาสอนอกตะคู่ซอมาเอกกตาเนาะตุยบาลุขอเลยตมาติรู้เลยขอเลยเนาะอะแล้วอายุตะคู่เด้นายตีแดนจินตีจีจินตะบอเนาะอะเราบาลุขอเลยเอกกตาตะนี้ยะเพบาลุขอเลยตมาติ นอกตัวบาเลยชีวิตเต็งเรโลคอเรนันอะเตชินเบสิทธิ์สิทธิ์ติโตโกสร้างชอกชินตโบอตุตโกตะหาสาดาชินเบนันเตยามะนันเตยาสอบาเลยสอยสิทธิ์สิทธิ์ติติโกเปียวราบาเนาะตูเนอตุตโกชินเบဖြစ်တယ်စိတ်စီစိတ်တိတ်တိကိုดูတော့ပါတယ်เนาะသူเนอตุตโกชินเบဖြစ်တယ်စိတ်စီစိတ်တိတ်တိကိုดูတော့ပါတယ်สร้างชอกไปစိတ်တို့စိတ်တိတ်စိတ်ဆိုဒီနันเตยาสอตัวนันสอสร้างเนี่ยစိတ်တိတ်ကိုပြောတော့ပါအဲ့တော့စိတ်မှာလဲသူ့မှာတက်တန်းရှ
ni me pye kin mo no ai da de ma saung shao pe ya ai sait sait de dei lu shang saung shao pe daw ba lu kho le si wi ting tu lu kho ba de no a ja mo tu nan ye atet lu kho ra ba naw ta khu wa manati kara sait nai ayun paw la au na long twin chin tabo a lo di ma ga na long twin chin ko highlight da ba me di si wi ting dei ma ja ro saung shao chin ko tama lu highlight lu ba me e ge ka da ma ja ro ti dan chin ti ji chin no a raw highlight lu ba me Manatikara soa, say ma, ayon polao, nalong twin jink is out somewhere tau balucole, Manatikara, no? That's all in tomorrow, sunny jambuzome, pata, pata soa valet, ayon twit hijinwa, 20 years or tomorrow, ma, dilubu, no, then you let in ye, twit he like that the bomb you mohu dame, edelu niba, chitte, the water aliba, who mabi tomorrow, dimension, the bamsimia, a chin the usar, no? အချင်းစူးစူးနဲ့အတူတော့မှမရှိဘူးဆာဘူးပါလားရှင်เนาะဆာဘူးတယ်ဆိုလို့ရှင်အဲ့ဒီအချင်းဒီကိုစားနေရတူကြည့်ပြီးတော့တူပါပါလေမဲရှုပ်နေအဲ့ဒါကိုကြည့်ပြီးတော့ကျွန်တော်တို့ကဘာဖြစ်လဲသူစားတာကိုကြည့်ပြီးတော့ကိုယ့်ရဲ့ဇောင်းလုံးကဘာတွေဖြစ်လာမလဲရှင်အဲအဲတတွေ့ဖြစ်လာမယ်เนาะအဲ့ဒါဆိုလို့ရှင်သူစားတာကိုကြည့်ပြီးတော့ကိုယ့်မှာခံစားနေရတာကိုဘာဖြစ်လဲ
Hello, do it here, the wall, call it, Pata. Who go and no sarah home? Do me a sarah, G, Pita, or a balu call it, Pata. No, not a cataro, not to you at all, Mamma Sinai. Sierra, Balu, who have been alias on his sorrows, sorrows, or oh, you know, I've been in kitten was wishing, being the sabo to it, sorrows that the young people threw a chip to be I, or being his eyes, or a gongs are in my sarah washing, or I gongs are a chip to Joe Nobu, to a new man. သူစားရမှာမဟုတ်နော်တကယ်တကယ်စားတာဘာသူလဲဘယင်ကြီးအဲ့တော့ဘယင်ကြီးကစားတယ်သူအဲဒီဇရောကရနေပြီးတော့ချက်ပြုတ်ပြီးရအဲ့ချက်ပြုတ်ပြီးရသူကဘာဖြစ်လဲဖတ်တာကိုယ်တိုင်စားတာကြတော့ဝေဒနာခုနကတော့ချင်းပြီးကိုစားပြီးတော့ကြည့်ပြီးတော့တေရွေးသူကဖတ်တာချင်းပြီးကိုကိုယ်တိုင်စားရသူကဝေဒနာနော်ဒါမှမဟုတ်နောက်တစ်ခုဘာမှမဖြစ်냐 အမြင့်ယူတက်ပြီမဟုတ်အမြင့်ယူတက်နေတယ်လို့ကြည့်ပြီးတော့ဘာမှမဖြစ်ဘူးအပေါ်ရောက်လို့ကိုယ်မှကြည့်ပြီးအသေးသေးရဖြစ်ပြီးအဲ့လိုခံစားတာကိုလည်းဖတ်တာလို့ခေါ်ပါတယ်အဲ့တော့ကိုယ်တိုင်အမြင့်တက်နေတဲ့လူကိုကြည့်ပြီးကိုယ်မှအသေးသေးရရခံစားနေရတာကဖတ်တာရပြီနော်ဓမ္မမဆရာအဲ့တော့ဖတ်တာဆိုတာအာယုံကိုတွေ့ထူရုံနဲ့တွေ့ထူကြကိုယ်တိုင်ပြတ်တာမဟုတ်ကိုယ်တိုင်ခံစားတာကြတော့
Sura, Ayongi Yadago, and Sergeant Go. Tinya Sura, Matara, Umapi, Ramsim Yay. Let the marry, no, through let the marry, Uma, the carbon, the domes, eight the carbon, or pay a jewel, pay love, a thea, but love and damn, so, did the carbon, time, time your tatama, to have you, Matapudo, Matapudo, tomorrow, Piacia, she kept up your matter, and Lum Matara, new bully. Alucole, Tinya Luca, Ayum Matachi, around Tinya Luca. Now, Kali lady, in Yeruaso, Tapipi, Tammy, Sadibi, at the Luke Matara, Lechamarua, Tinya Lucore, Ero, Mata, Mashi, the Luke, Menshi, by whom my bedrooms may Sajayo, Sajayo, Gojibio, Sagalia, Babia, Samasai, Babu Samsai, Lia Solution. The gate girl, through to a Sajaga, Luke Simple, Damia, the Sabaginema. Sangalia, Lalavio, Sara, Amiano, Aja, Jamu, through Mount of Wall and Menano, and Nabu Soma, Abide, he led the Mariani, you know. Sajayo Bunan, Tataleo, Tataline, Ima, Kaluri, Pami, be a wood, they would like be a cataro, Lunet, what to Babashi. And I'll give your Sangalia, Jack, your Babile, Ima, Lavio, Sam, Sau, and I'll buy you lessoning, Sau, Chowder, Jumu, Sajayo, Sajayo, give your Babile, the Sagalia Lamasai, through Matara Palace, or the gate girl to a Luma Hoku, no? Luro Mahoku, damn it through a Lulu Chin, you're through Lamasai, Aradi, Matajin, Tina Babe, Tada, Di Mataro, Matara Mogu, no? Through Matare, Matajaro, Mataboshi, no? Aradrava, or Tina Sura, Ayungo, Matajin, do. Natua, see the na. Can think Kara, Mimi Kura, Mimi Kesa, Sang Yu Yi, Mimi Yishin Betta Yaru Wule, Sanya Kesan and Sang Yu Yan, they don't lose all gin to bore. I wrote one simia, Mimi Kura, Mimi Kesa, Sang Yu Me, we all do me shin bet. They are you there through your Sanya Kesama, Sang Yu Boat, a titan as Uma be funny to lose the one simia. Tanema, Siamaria, can I attend gowns up? No, a dangong only go to go and sorry you, Jamie. Now we all through Tanemashi, Samatore, no, do Babile, Sajo's up with the tour, they don't know zombie. You know, around tomorrow, Vare, Ara, see the Nane to Vare, Umabi. Now to go a civil joji, to go and sit tight, Tayare, we all, the Setari Ule, Babile, sit table to it. I don't know zombie. Rauma, Rapujone, no, Ojojiale, Babile solution, see the Nasi the dinner to Vare. Not go and let the man gongs on me. Let the man gong on ya, to go and let you to Mare Piro, D. Let to me, Natare, say saying are you, Levono, one of your Sabari, Saitabo, Jitabo, to a bale, I don't know zombie. Tajamu, see the Nasi the dinner to Varia, Babile solution, a dang gongs out, not go. Say Bojoji, not go about it, so eh? Yet a mark comes up, no? To Ruria Papide, see the Nasi the thing to Vare, not go, a get gada, a margi lule corre. I want to cool and I, tea dancing, easy in the ball. Promise him, Yashim, tomorrow. Jomok day, Samok day, no?
အဲ့ဒါတွေကိုကျွန်တော်တို့ကသူတို့ကိုလုံးကျင်နေဆိုဘာလို့ပြရလဲရေလေးထည့်လိုက်တယ်ရေလေးထည့်လိုက်တဲ့ခါကျတော့သူတို့ကအမှုန်တွေကပြန့်နေရမျိုးစီစီလုံးလုံးဖြစ်သွားတယ်เนาะအဲ့ဒါကိုကျွန်တော်တို့ကပါလဲအဲ့ဒီဥပမာနဲ့ကြည့်ပြီးတော့အေကက်ကတာကိုအဲ့ဒီဥပမာနဲ့ကြည့်ပါလဲပါလဲဆိုလို့ရှိရင်စီစီလုံးလုံးဖြစ်သွားပြန့်ကျဲနေတာလို့စီစီလုံးဖြစ်သွားအောင်လို့ရေရနေပြောကြည့်ဂျုံမုံ
ံးလေးဖြစ်အောင်လို့ရေလေးနဲ့ပြုတ်လိုက်တာပေါ့နော်အဲ့ဒါကိုအဲ့ဒါအဲ့ဒီဥပမာဒီဧကေကတာရဲ့အတွဲဥပမာပါနောက်တစ်ခါကျတော့စစ်တိုင်နေရင်းနဲ့စစ်ရှုံးသွားတဲ့ခါကျတော့အားလုံးစစ်သားတွေဖယိုဖျဲဖြစ်သွားတယ်အဲ့ဖယိုဖျဲဖြစ်သွားတဲ့စစ်သားတွေဘိန်ကြီးကိုယ်တိုင်ထွက်ပြောအေးငါလေးကိုယ်တိုင်တိုက်မယ်ကွာမင်းတို့လည်းလာတိုက်ကြဆိုသူကပြန်ပြီးတော့စုယုံပြီးတော့စစ်တိုက်လိုက်တဲ့ခါအောင်သွားတယ်အဲ့ဒီလိုမျိုးစုယုံပေးတာကိုကျမတို့ကပါလဲဆိုရင်ဧကကတာရဲ့အဓိပ္ပာယ်အနေနဲ့ကျမတို့ပါသားပါမယ်နော်နောက်တစ်ခုကပါလဲဇီဝိတိန်တွေနန်းအသက်ရှင်မက်စစ်စစ်တို့ကိုစောင့်ရှောက်ရှင်တဘောတဲ့နော်အဲ့တော့ရှင်မက်စစ်စစ်တို့ကိုစောင့်ရှောက်ရှင်တဘောကဘာနဲ့တူလဲဆိုလို့ရှိရင်ရည်ထဲမှာပေါက်နေတဲ့ကြာနဲ့တူပါတယ်။ဒီကြာလေးရှင်တန်ကိုအတွက်ရေရနေပြီးတော့အကျိုးပြုတာပါ။အဲ့တော့ရေဒီဇီဝိတိန်တွေဆိုရဲဒီစေတသိက်နဲ့တူပါတယ်နော်။အဲ့တော့ဒီရေလေးရဲ့ဆောင်ရှောင်မှုကြောင့်ကြာကလေးကရှင်တန်လေးရဲ့လန်းဆန်းနေတာပါနော်။နောက်တစ်ခါကျတော့ကလေးတွေကိုထိနေကလေးဒိန်နော်။ကလေးဒိန်ရဆိုလို့ရှိရင်သူကသူ့ကိုယ်နဲ့သူ့ကိုယ်သူနေကောင်းအောင်နေရတယ်။ကလေးကိုလည်းနေကောင်းအောင်စူးစူးဆောင်ရှောင်ပေးရတယ်နော်အဲ့ဒါလေဇီဝတိန်တွေရဲ့ဥပမာတစ်ခုပါပဲနော်တပါးမရှင်များနောက်တစ်ခုကကြောက်လှေသမားလှေသမားဒီဘက်ကန်းနေကိုဘက်ကန်းရောက်အောင်လို့ဒီဘက်ကန်းနေကိုဘက်ကန်းရောက်လို့တူပါလေခီးတဲ့တွေကိုပို့ဆောင်ပေးရခီးတဲ့တွေကိုပို့ဆောင်မယ်သူကိုယ်နဲ့ပါနေတဲ့ကြောင့်မို့သူ့ကိုယ်သူလည်းဆောင်ရှောက်ကြဖြစ်တယ်အဲ့တော့ဇီဝတိန်တွေဆိုတာကိုယ့်ကိုယ်ကိုယ်လည်းဆောင်ရှောက်တယ်သူတို့များအောင်လည်းဆောင်ရှောက်ပေးရနော်အဲ့ဒါကိုဇီဝတိန်တွေလို့ခေါ်ပါလေအဲ့တော့ဇီဝတိန်တွေနဲ့ပတ်သက်တဲ့ဥပမာတွေကလှေသမားနော်တစ်ဖက်ကန်းနေတစ်ဖက်ကန်းကိုပို့ဆောင်ပေးရလေသမားသူကဒီခီးသွားတွေကိုဒီဘက်ကန်းနေကိုဘက်ကန်းကိုသူရအောင်ပို့ဆောင်ပေးရင်လည်းသူ့ကိုယ်သူနဲ့ဆောင်ရှောက်ပေးသားဖြစ်သွားတယ်နောက်တစ်ခါကျတော့ရေမာပေါက်တဲ့ကြာနောက်ကလေးဒိန်နော်ကလေးတို့ထိုင်တဲ့ကလေးဒိန်နော်အဲ့ဒါတွေကဇီဝိတိန်တွေရဲ့ဥပမာတွေပါနောက်တစ်ခုကမနတိကာရဆိုတာစိတ်မှာအာရုံပေါ်လာနှလုံးသွင်းခြင်းတဘောနော်အဲ့တော့စိတ်မှာအာရုံပေါ်လာနှလုံးသွင်းဖို့အတွက်ဘသူကလုပ်ပေးလဲဆိုရင်မနတိကာရဓမ္မမစ္စမရအဲ့ဒီဥပမာကိုကြတော့မြင်နေအောင်လို့ဆရာဘုရားနေရဘလို့ဥပမာပေးထားလဲဆိုလို့ရှိရင်တဲ့အာဇာနည်မြင်းတွေကိုထိန်းနေမြင်းတိန်ပေါ့နော်ယထာဒိယထာဒိရဆိုလို့ရှိရင်ဘီကြီးခီးထွက်တဲ့အခါမှာဒီမြင်းတွေတက်ထားတဲ့ယထာနဲ့ခီးထွက်မယ်ဆိုလို့ရှိရင်အဲ့ဒီမြင်းတွေဖျို့ဖျဲမဖြစ်အောင်လို့ပေါ့ဒီမြင်းတွေပေါ့နော်တက်တက်မမတ်သွားအောင်လို့သွားနေပြီးတော့ဒီမြင်းတွေကိုထိန်းသိမ်းဆောင်ရှောက်ပေးရတာပေါ့နော်အဲတက်တက်မမတ်သွားအောင်လို့နော်အချားကိုမရေးမရိုက်မယ်သွားအောင်လို့သူကနေပြီးတော့ဒါလည်းလေ့ကျင့်ပေးရတယ်အဲ့လိုလေ့ကျင့်ပေးတဲ့ယထာရင်းနဲ့တူတာကိုကျမတို့ကမနတိကာရလို့မှတ်တယ်အဲ့ဒါမနတိကာရဆိုတာလေအဲ့ဒီစိတ်မှာတခြားတဲ့နော်အာယုန်တွေဖျို့ချားတဲ့အာယုန်တွေရှိမရောက်ဘူးသူလိုချင်တဲ့အာယုန်တက်တက်မမတ်ရောက်အောင်လို့နှလုံးပွင့်တဲ့သဘောကိုမနတိကာရလို့ခေါ်ပါတယ်ကျမတို့ကရပြီနော်ဒါဆိုရင်ဒီသဝစိတ္တာနာစိတ္တိခုနှစ်ပါးကိုအဓိပ္ပာယ်နဲ့တကွာကျမတို့ပူဇော်ရမယ်ရှင်။ဖတ္တဆိုတာအာယုန်ကိုတွေ့ထီခြင်းတဘောဝေဒနာအာယုန်ဤအရာတာကိုခံစားခြင်းတဘောတင်ညာအာယုန်ကိုမှတ်သားခြင်းတဘောစေတနာကံသင်္ခါရမိမိကိုယ်တိုင်မိမိကိစ္စကိုဆောင်ရွက်ရေးမိမိရဲ့ရှင်ဘက်တရားတို့ကိုလည်းဆံရကိစ္စ၌ဆောင်ရွက်ရန်တိုက်တွန်းနှိုးဆော်ခြင်းတဘောဧကကတာတမာတိအာယုန်တစ်ခုတည်း၌တည်တန့်ခြင်းတည်တည်ခြင်းတဘောဇီဝိတိန်တွေနံအသေးလို့လည်းခေါ်တယ်ပြောပါလေရှင်ဘက်စိတ်စိတ်တေတို့ကိုစောင့်ရှောက်ခြင်းတဘောအတူတဝါတဟဇာတရှင်ဘက်တရားနံတရားများအဲ့ဒါဒီကွင်းလေးကဓမ္မမစွေများကိုပို့ပြီးတော့တိအောင်လို့ရေးထားပေးခြင်းဖြစ်ပါတယ်ဒါလေးမပါဘဲနဲ့ဒါရွယ်ပူဇော်လည်းရပါတယ်ရှင်ဘက်စိတ်စိတ်တေတို့ကိုစောင့်ရှောက်ခြင်းတဘောမနတိကာရစိတ်နိုင်အာယုံပေါ်လောအောင်နှလုံးသွင်းခြင်းတဘောအတ္တဆိုရင်တွေ့ထီခြင်းဝေဒနာဆိုရင်ခံစားခြင်းတင်ညာဆိုရင်မှတ်သားခြင်းစေတနာဆိုရင်တိုက်တွန်းနှိုးဆော်ခြင်းဘာလို့တိုက်တွန်းနှိုးဆော်လဲသူဒီမိမိကိုယ်နဲ့မိမိကိစ္စကိုဆောင်ရွက်မယ်ပြီးတော့မိမိနဲ့ရှင်ဘက်တရားတွေကိုလည်းဆံရကိစ္စမှာဆောင်ရွက်ဖို့အတွက်တိုက်တွန်းနှိုးဆော်ခြင်းတဘောဒီလေးခုကိုပြောကြည့်ပါမယ်ဓမ္မဆရာများဖတ်တာဆိုပါလေတွေ့ထီခြင်းတဘောဝေဒနာဆိုပါလေခံစားခြင်းတဘောတင်ညာဆိုပါလေမှတ်သားခြင်းတဘောနောက်တစ်ခါကျတော့စေတနာဆိုပါလေတိုက်တွန်းနှိုးဆော်ခြင်းတဘောနောက်တစ်ခါပြန်ပြီးတော့မြေပါမယ်ဓမ္မဆရာများနံပါတ်၁ကပါလေဖတ်တာဖတ်တာဆိုပါလေတွေ့ထီခြင်းတဘောနောက်တစ်ခုကပါလေဝေဒနာဝေဒနာဆိုပါလေ
ခံစားခြင်းတဘောဟုတ်ပါတယ်နောက်တစ်ခုကပါပါလဲတင်ညာတင်ညာဆိုတာပါလဲမှတ်သားခြင်းတဘောနောက်တစ်ခုကပါပါလဲရှင်နောက်တစ်ခုကနောက်တစ်ခုကစေတနာစေတနာဆိုတာပါလဲတိုက်တွန်းလို့ဆိုခြင်းတဘောဒါပြီးတော့ပြောပါမယ်ဒါဆိုကျွန်တော်တို့အပြည့်စုံပူဇော်ရမယ်နံပါတ်1ကဖတ်တာဖတ်တာဆိုတာပါလဲတွေ့ထီခြင်းတဘောဘာကိုတွေ့ထီတာဗေအာယုံကိုတွေ့ထီတာဒါဆိုရင်ကျွန်တော်တို့ပူဇော်ရမယ်ဖတ်တာအာယုံကိ
ayu matara, tomorrow piece of Puzoma, tenya, ayungo, matajin the ball. Not go about it, say the nasura about it, tight don't lose or chin the ball. To go in, to kiss our soime, to ne shimbet yaru de, and kiss our samu go to it, tight don't lose or a piece of Puzoma machine, say the na, mimi go rain, mimi kiss our sang ye ye, mimi ne shimbet yadu gule, sang ya kiss our night. Sang yue jia yan, tai dong lu zuo jin de bo. Ari se de nao, zhe ma ru wa, tu ne la ru na me ri ya ba ma le, gan ting kha ra. Er, duan xi mian, gan ni ya do se de dei su yin, bei se de dei le, se de na se de dei. Tu ye de bei ta ma che gu po ya ba su yin, se de na se de dei ye, de bei ta ma che di, mi mi gu dai, mi mi ge sa gu, sang yue ye, mi mi ni shen bei de ya du gu le, sang ya ge sa nai, sang yue jia yan.I don't know so, Jim. Have you not answered? Tomorrow, I tell you, Connegu said he was on me. A get out, not a new body for it. The Mardi, no? Mardi, I went to Kudu and I, the dingin, the dingin in the wall. Who might have seen ya? They are tiny, the other neck come out. But tomorrow, say they are baby, pay you pay a penny. If you have any, say good ones in Yaga, Nakao Mount, no, no, the Nadi Valley ma, Tolidi, Wundi, may net the Mardi are yala.ဟာတာအစင်ကြကြပူဇော်မယ်ရှင်ဟာတာဝိဒနာတင်ညာစေတနာဧကဂရာဇီဝိတိန်တွေမနေတိကာရ
အဲ့ဒီတည်းကအပေါ်သုံးပါးဆိုရင်ဖတ်တာဝေဒနာတင်ရအောက်သုံးပါးဆိုရင်အေကက်ကတာဇီဝတင်တွေမနတိကဒါဆိုအလေလုံးကပါပါလေစေတနာပါရှင်โอเคဖတ်တာဆိုတာအာယုံတို့အထိကျင်းတဲ့ဘောဝေဒနာဆိုတာအာယုံရတာကိုခံစားခြင်းတဲ့ဘောတင်ညာဆိုတာမှတ်သားတယ်ဘာမှတ်သားလဲအာယုံကိုမှတ်သားတယ်စေတနာဆိုပါလေတိုက်တွန်းနှိုးဆော်ခြင်းမိမိကိုယ်နဲ့မိမိကိစ္စကိုဆောင်ရွက်ပြီးတော့ရှင်ဖက်တရားတွေကိုလည်း ဆိုင်ရာကိစ္စတွေမှာဆောင်ရွက်ဖို့တိုက်တွန်းနှိုးဆော်တာပါလေစေတနာအခြားနာမည်ကပါလေကံတင်္ခါရအော်ကံမြရရဲ့စေတနာစေတသိက်ဆိုရင်စေတနာစေတသိက်ပါရှင်နောက်တစ်ခုကဧကက်ကတာဧကက်ကတာဆိုတာပါလေဧကဆိုတာတခုတည်းဧကတာဆိုတာအာယုံတခုတည်းတော့အာယုံမှာတည်တံ့ခြင်းတည်ခြင်းကိုဘာလို့ခေါ်လဲဧကက်ကတာဧကက်ကတာကိုတမာရိအမိရရဲ့စေတသိက်ဆိုဘာကိုပြောမလဲဓမ္မဆရာဧကက်ကတာကိုပြောပါမယ်နောက်တစ်ခုကဇီဝတ
shin ba sai sai dai dai ko ba lu pe ya le sang shao pe ya no di yu tin ni so sang shao pe chin naw de ko ba le manati kara so ra na long twin da tu wa ba na long twin le sai ma a yun paw law na long twin ne tabo ba lu ko le manati kara ba shin okay ba advance sin mya sai chan da chin ko yi chan ma ni pye song ja ba di naw de ba ma de ba mi su mya pyan le sun de ba me shin Buddha guno anando, Dhamma guno anando, Sangha guno anando, Mata pitu guno anando, Asariya guno anando hu, Ananda goye jiru shindu hu, Undi unami, Yuti mianu leso mu yui Shikho garo ba iya shimpaya Yani yaku abhidama ditana rogu Na yuti jaya to kudo kaumuro I apu bhaga dugu laga Aalong cha cha damya amya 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 Yura Muja Bhagavara Tadu, Tadu, Tadu Alam Chacha Damya Amya, Amya, Amya Yura Muja Bhagavara Tadu, Tadu, Tadu Alam Chacha Damya Amya, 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 Yura Muja Bhagavara Tadu.